မင်္ဂလာပါမိုက်တီဗီမြန်မာကပြန်လဲကြိုဆိုပါရစေကျွန်တော်ရေဘော်အီတီပါဟုတ်ကဲ့ဒီနေ့19ရက်စက်တလ2024ညပိုင်းအစီအစဉ်လေးပေါ့နော်ဒီနေ့မှာစခန်းသိမ်းပွဲတွေရှိတယ်ဗျာနော်စခန်းသိမ်းပွဲတွေရှိပါတယ်စခန်းသိမ်းပွဲတွေမပြောခင်ထုံးစံတိုင်းပေါ့နော်ကျွန်တော်တို့ဆုံးမစကားတွေအရင်ပြောမယ်ပေါ့နော်မေတော်ဆန်းစုကြည်ရဲ့ဆုံးမစကားနဲ့ဖွင့်ပါမယ်။အမေကဘာပြောသွားလဲဆိုတော့ကျမတို့ရဲ့မျိုးဆက်သစ်တွေတဲ့ကြီးပြင်းလာတဲ့အချိန်မှာလက်နက်ကင်ပြိပခတ်တွေနဲ့မထူးမခြားနာနိုင်ငံတော်မျိုးကိုကျမတို့ထားရခဲ့မှာလားတဲ့။စီလုံးညီညွတ်ခိုင်မာတောင်းတင်းပြီးအများသူငါလေးစားရတဲ့နိုင်ငံတော်ကိုကျမတို့ထားရခဲ့မှာလားတဲ့။အလေးနဲ့ထားစဉ်းစားကြဖို့ကျမအနေနဲ့ဒီကနေဒီနေရာကနေတိုက်တွန်းပြောကြားလိုပါတယ်ပေါ့နော်။အမေတော်ဆန်းစုကြည်ပြောရတဲ့ဆုံးမစကားပေါ့။အဲ့တော့ဟုတ်ပြီတချို့ကတော့ဘယ်လိုတွေးမလဲဆိုတော့အေးဟုတ်တာပေါ့နော်။အဲ့ဒါဆိုလို့ရှိရင်ငញ្ញိုင်းစကားပြောကြမယ်ပေါ့နော်။ငញ្ញိုင်းစကားပြောကြရင်ဒီနေ့ဒီပြိပခကြီးဒီလက်နက်ကင်ဖြစ်စဉ်ကြီးဆုံးသက်သွားမယ်ပေါ့နော်။တချို့ကအဲ့လိုထင်ကောင်းထင်နေလိမ့်မယ်။မတတ်ပါဘူး။ဆုံးမတတ်ပါဘူး။တန်တရာတစ်ပတ်ပြန်ပြီးတော့လဲလာမှာပါ။ပြန်ပြီးတော့ဒီလိုမျိုးလက်နက်ကင်တော်လှန်ရတဲ့အခြေအနေမျိုးပြန်ရောက်လာအောင်ပါပဲအဲ့တော့မေပြောတဲ့ကျွန်တော်တို့ကလက်နက်ကင်ပြိပခါတွေနဲ့နိုင်ငံတော်ကိုထားရခဲ့ရမယ့်ပုံစံမျိုးပေါ့နော်အဲ့တော့ပြောချင်တာကတော့ဒီကနေ့ကျွန်တော်တို့မင်းအောင်လှိုင်ကိုအရှုံးပေးလိုက်တယ်မင်းအောင်လှိုင်နဲ့စစ်ဆေးဆွေးနွေးမှုတွေလုပ်မယ်အဲသူတို့ပြောနေတဲ့အပေါ်ရန်ငင်းချင်ကြီးပေါ့နော်ငင်းချင်ကြီးအစင်မှမဟုတ်တဲ့ငင်းချင်ကြီးယူမယ်ပေါ့ဗျာအဲအဲ့လိုဆိုရင်ကျွန်တော်တို့အသေးကြပါတယ်နောက်တစ်ချိန်မှာဒီလိုလက်နက်ကင်ပြိပခါတွေထပ်ပြီးတော့မှတမိုင်းတစ်ပတ်ပြန်လည်လာမှာပါအဲ့ဒါကတော့တေချာပါတယ်အဲ့တော့ဟုတ်ပြီအမေပြောတဲ့စီလုံးညီညွတ်ခိုင်မာတောင်တင်းနဲ့အများသူငါလေးစားရတဲ့နိုင်ငံတော်တစ်ခုကျွန်တော်တို့ထားရခဲ့ဖို့ဆိုလို့ရှိရင်ဒီကနေ့စစ်အာဏာရှင်မရှိမှဖြစ်မှာအဲ့ဒါအဖြေပဲဒီကနေ့စစ်အာဏာရှင်မရှိတော့မှကျွန်တော်တို့ကလက်နက်ကင်ပြိပခါတွေနဲ့နိုင်ငံတော်ကြီးတစ်ခုကိုကျွန်တော်တို့အဆုံးသတ်နိုင်မှာဖြစ်တယ်ဒါကြောင့်ဒီကနေ့တော်လန်ရေးရဲ့အသီးအဖွင့်တွေကိုကျွန်တော်တို့ကခံစားခွင့်ရရှိခြင်းမှာရရှိလိမ့်မယ်ကျွန်တော်တို့ရဲ့မျိုးဆက်သစ်အတွက်မျိုးဆက်သစ်တွေအတွက်အဓိကပဲဒါကိုပြောချင်တာပေါ့နော်စကန်းသိန်းတာလေးတွေပြောပါမယ်ဟုံးမလင်းမျိုးနဲ့ရှမ်းနီစကန်းတွေကိုကျွန်တော်တို့တော်လန်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်ရှမ်းနီစကန်းနှစ်ခုပေါ့နော်နှစ်ခုတော်လိုင်း KIA နဲ့တော်လိုင်းဘူအောင်တပ်ဖွဲ့တွေက19ရက်နေ့ဒီနေ့မနက်ပိုင်းမှာပဲဒါအပြစ်သက်တင်ပိုင်နိုင်ခဲ့တယ်ဆိုပြောတာဒါစေးသတင်းရင်းမြစ်တွေကပြောတယ်ပေါ့နော်တော့တပတ်လောက်တော့ရှိပြီတဲ့နော်တော်စင်နဲ့နန်ကောင်းကောင်း SN စကန်းကုန်းနှစ်ခုကိုတင်လိုက်တာသူတို့ထိုင်ထားတဲ့ကုန်းတွေကိုတင်လိုက်တာပြီးတော့မိချိုထားလိုက်တယ်နော်အဲ့ဒီမှာဒီရှမ်းဒီတပ်ဖွဲ့ဝင်အင်အား20 30ခန့်ရှိတယ်ပေါ့နော်အုံးလင်းဘက်ကိုဒီကောင်နေထွက်ပြေးသွားတယ်လို့ပြောတယ်။နောက်တစ်ခုကတော့ဆိုင်းပန်နဲ့ရွှေတွင်းရာမှာရှမ်းနီစခန်းတွေကိုလည်းဒါကချင်းလွတ်မြောက်ရေးတပ်မတော် KIA နဲ့ပြည်သူ့ကော်မတီတပ်ဖွဲ့တွေကလည်းတပတ်ခန့်အကြာတိုက်ခိုက်ပြီးတဲ့အချိန်မှာတိမ်ပိုက်ခဲ့ပါတယ်။တော့လောလောဆယ်တော့ဟုံးလင်းနဲ့ကချင်ပြည်နယ်အဆက်မှာတယ်လီဖုန်းလိုင်းတွေမရဘူး။ဒါကြောင့်အချိန်ကြီးအသေးစိတ်နဲ့ပတ်သက်ပြီးတော့မှမတိရသေးဘူးလို့ပြောတယ်ပေါ့နော်။အဲစခန်းတွေကတော့ဒါတိမ်လိုက်တယ်ပေါ့နော်။ Okay နောက်တစ်ခုကတော့အုပ်ဖို့မျိုးမှာအုပ်ဖို့ဘကိုတိုင်းအုပ်ဖို့မျိုးနဲ့ဒီအချမ်းဘတ်စစ်တပ်ရဲ့เนาะအဲစစ်ဘူပေါ့เนาะစော်မင်းတပ်ရဲ့ညီမင်းနိုင်ထွန်းကိုအချမ်းဘတ်စစ်တပ်ကဒါပေါ်ထဆွဲသွားတယ်ပေါ်ထဆွဲပြီးတော့အခုကြက်သိန်း30နဲ့ပြန်ပြီးတော့မှရွေးထုတ်ရတယ်တဲ့เนาะအဲ့တော့အချမ်းဘတ်စစ်တပ်ကလူရှာလူရရှိရေးအတွက်သူတို့အချင်းချင်းတော့မထားတော့ဘူးဒါမို့အချမ်းဘတ်စစ်တပ်ကမထားတာတော့မဟုတ်ဘူးကြာเนาะဒီအောက်ခြေရပေါ့เนาะဒီမဲအောင်လှိုင်ရဲ့ကျွန်းတပေါက်တွေပေါ့နော်ကျွန်းတပေါက်တွေကစစ်တပ်ကဘူရဲ့အမျိုးတွေကလည်းနားမလဲဘူးပတ်ဆံရမယ်ဆိုအကုန်လုပ်ပြီဇတုသားလည်းမရှောင်တော့ဘူးချတော့မယ်နော်အဲ့တော့သိန်း30ပေးပြီးတော့မှဒါသူညီကိုရွေးခဲ့ရတယ်တဲ့သူ့အဖေကတော့ဒါတက်တော်ဝင်နိုင်ပေါ့နော်ပင်စင်စားတူပဲတဲ့နော်ပင်စင်စားတူပဲဒါပေမဲ့အတူကဘူပေါ့နော်ဒါပေမဲ့သူတို့သိန်း30ပေးပြီးတော့မှဒါပြန်ရွေးခဲ့ရတယ်ပေါ့နော်အဲ့လိုမျိုးဇတုသားလည်းမရှောင်ဘူးအတကုံစားတယ်နောက်
တို့ကတော့မဲလာမှာစစ်မှုထမ်းတဲ့ထောက်ပံ့ခြင်းမပေးလို့တဲ့နေအိမ်တွေကိုမီးရှို့မယ်ဆိုပြီးတော့မှလိုက်ပြီးချင်းချောင်းနေတဲ့ညောင်ကုန်းအုပ်စုကအုပ်ချုပ်ရေးမှူးခင်ထွန်းလည်းရှင်းလိုက်ပါတယ်တဲ့နောက်တစ်ခါပေါက်ကောင်းမှာစစ်မှုထမ်းစုဆောင်နေတဲ့ပြူစောထီအောင်ထေးရှင်းလိုက်ပါတယ်တဲ့နောက်တစ်ခါရေနံကြောင်းစန်းကြီးကြီးကရက်ကြီးအုပ်ချုပ်ရေးအဖွဲ့ဝင်တန်တိုးရှင်းလိုက်ပါတယ်တဲ့အုပ်ချုပ်ရေးမှူးတွေနော်မင်းတို့ကတော့ဒါတကောင်မီးတကောင်မဲသိလားအမင်းတို့တတိထားတော့အုပ်ချုပ်ရေးမှူးတွေမင်းတို့မင်းတို့ဘိုကင်နေရှိတယ်နော်မင်းတို့အတွက်ငရဲပြူပို့ပြီးနေဘိုကင်နေကချိတ်ပြီးသားနော်အော်အေးစင်းနေကြဟာနော်နောက်တစ်ခုကတော့တရုတ်ကိုဂျာမနီကသတိပေးတယ်ရုရှားကို drone တွေအကူအညီပေးရင်တဲ့အကျိုးဆက်တွေရှိလာမယ်ဆိုပြီးတော့မှဒါဂျာမနီကသတိပေးလိုက်တယ်ပေါ့နော်အဲ့တော့ယူကရိန်းစစ်ပွဲမှာအသုံးပြုဖို့တရုတ်နိုင်ငံကဒီရုရှားကို drone တွေထောက်ပံ့ပေးလို့ရှိရင်အကျိုးဆက်တွေရှိလာမယ်ဆိုပြီးတော့ဒါဂျာမနီနိုင်ငံရဲ့ဝန်ကြီးအယ်လီနာဘေယာဘောနော်သူကဥရောပသမဂ္ဂဝန်ကြီးတွေကဘရက်ဆဲမြို့မှာကျင်းပနေတဲ့အစည်းအဝေးတစ်ခုမှာဒီအထောက်အထားတွေနဲ့သူပြန်လဲသုံးသပ်နေရတယ်ရှိတယ်အဲ့မှာပြောခဲ့တယ်ပေါ့နော်ကျမတို့အီရန်ကိုတကယ့်ပိတ်ဆို့မှုတွေပြုလုပ်နေတယ်အဲ့တရုတ်ရဲ့ drone ကူညီနဲ့ပတ်သက်ပြီးတော့မှအကျိုးဆက်တွေရှိလာမယ်ဆိုတာရှင်းရှင်းလင်းလင်းပြောကြားခဲ့ပါတယ်တဲ့ကဲတရုတ်ရဲ့မင်းအားရှော့မရှုံနေတရုတ်ကကဘာကိုပတ်ရှုံနေရသေးလားနော်အခုကကဗျာဘယ်လိုလဲဆိုတော့နိုင်ငံကြီးတည်ဆောက်တဲ့မူဝါဒမတူတာမဟုတ်ဘူးကမ္ဘာနိုင်ငံငယ်တွေကိုတရုတ်ကပတ်ပြီးတော့မှသူကအနိုင်ကျင့်နေရဒီကောင်ကဒါကိုအနောက်အစုကပါဝါဗေးလန့်စ်ဖြစ်အောင်လိုက်ထိန်းညှိပေးနေတဲ့အနေအထားမျိုးပေါ့နော်တရုတ်ကတော်တော်အခြေအနေဆိုးတယ်အဲ့ဒီကတော့ဂျာမနီကတရုတ်ကိုသတိပေးလိုက်တဲ့ဟာပေါ့နော်နောက်တစ်ခါတော့တဝင်မျိုးမှာ3မိန်ကားယင်နဲ့နော်လိုင်းကင်းဆောင်မှုထွက်လာတဲ့အကြမ်းဖက်စစ်သားတွေကိုတိုက်ခိုက်လိုက်တယ်အကြမ်းဖက်စစ်သားဘက်က9ဦးတည်တယ်တနက်4လက်ရတယ်နော်နောက်တစ်ခုမန္တလေးတောင်သာမျိုးနဲ့တလိုင်းရက်နော်ကြေးရမှာရှိတယ်ဒီစောထီးတွေကင်းဘက်ထွက်လာတယ်တော်လိုင်းတက်ဖွဲ့တွေကကင်းမိုးဝစ်ပြီးဂိုင်ထုတ်လိုက်တယ်အဲ့မှာလဲနှစ်လောင်းနှစ်လက်ရတယ်โอเคအခုကျွန်တော်တို့နောက်ဆုံးသတင်းအနေနဲ့ရခိုင်ပြည်နယ်ဘက်ကိုတခြားလောက်သွားကြအောင်ဒါအခုရခိုင်ပြည်နယ်မှာတရုတ်ကရင်းနှီးမြှုပ်နှံမှုတွေလှုပ်ထားတဲ့ကြောက်ဖြူပေါ့နော်အထူးစီးပွားရေးဆောင်စီမံကိန်းကိုကာကွယ်ရေးအတွက်ပေါ့နော်တရုတ်နဲ့ဒါဂျပန်စစ်ကောင်စီတို့ကပူးတွဲပြီးတော့မှလုံခြုံရေးအဖွဲ့တွေကိုပူချုပ်ကျော်ရွှေထွန်းကဥဆောင်ပြီးတော့မှနော်တရုတ်လုံခြုံရေးတွေနောက်ဤပညာရှင်တွေပါဝင်ဖွဲ့စည်းထားတယ်လို့သိရတယ်အော်ကြောက်ဖြူစီမံကိန်းအတွက်နှစ်ဖက်လုံခြုံရေးတွေတဲ့အဆင့်မြင့်နေပြီတဲ့ဒါအစည်းအဝေးဥက္ကဋ္ဌဒီကျော်ရွှေထွန်းကပြောတာပေါ့နော်တရုတ်ပညာရှင်တွေနဲ့မြန်မာလုံခြုံရေးကုမ္ပဏီလည်းပါဝင်နေတဲ့နော်လုပ်ငန်းလှည့်ပတ်နေတဲ့ဤပညာတွေဝင်ရောက်တားဆီးမရနိုင်အောင်အဆင့်မြင့်နိုင်ပြင်းထန်တာတွေလုပ်နေတယ်ပေါ့နော်ရန်သူကဒါအလွယ်တကူထိုးပေါက်မဝင်ရောက်နိုင်ဘူးကြောက်ဖြူစီမံကိန်းလုံခြုံရေးအတွက်အမြန်လုပ်နေတယ်ဆိုပြီးပြောတယ်ပေါ့နော်အဲ့တော့ဒီနေရာမှာစဉ်းစားရရှိတာဟာဒီကြောက်ဖြူကမင်းအောင်လာရင်သူပိုင်လာကြရတယ်နော်ဒီကောင်းနေရဲ့ concept ပေါ့နော်ကောင်းနေမှာသူတို့အတွေ့ရတနိုင်ငံလုံးကိုသူတို့ပိုင်တယ်လို့သူတို့ဘာဖြစ်လို့အဲ့ဒီအတွေ့ရှိနေတာလဲမသိဘူးနော်ဒီကောင်းနေအဆက်လည်းမရှိဘူးဒီကောင်းနေမရှိတော်တော်အဆက်တရားကင်းမဲ့တဲ့ကောင်းနေသူများနေရကိုဘာဖြစ်လို့အဲ့လောက်ကြီးထီလောဘတက္ကရာကြီးပြီးတော့လူချင်းတက်မှတ်မောနေရလဲကျွန်တော်စဉ်းစားလို့မရဘူးနော်ခုနေရာလည်းမဟုတ်ဘူးကိုပိုင်တာလည်းမဟုတ်ဘူးသူပိုင်တာဘာမှမရှိဘူးအတူတူပဲကျွန်တော်တို့ဒီရှမ်းပြည်နယ်လေရခိုင်ပြည်နယ်ဗျာရခိုင်လူမျိုးပိုင်တဲ့နေရာဘောဗျာသူပိုင်တာမဟုတ်တာအဲ့ကောင်တဝဲသားလीနော်စကားတော့ဗမာစကားတော့ကောင်းကောင်းတက်တဲ့ကောင်မဟုတ်ဘူးအီအောင်မပြောနိုင်ဗမာစကားတော့အတိုင်းပြည်အတွက်တော့ဘာလို့ရှောက်ပြောမနေနဲ့အဓိကတော့သူတို့အတွက်ပဲသူတို့ပဲတောက်လျှောက်အိတ်ထဲကိုထည့်သွားတာပေါ့နော်ဘယ်စီမံကိန်းရပဲဖြစ်ဖြစ်အဲ့တော့တရုတ်ရဲ့သဘောထားတရုတ်ကဒီအချိန်မှာနော်ဒီနှစ်ပိုင်းအတွင်းမှာတရုတ်သဘောထားတော်တော်အရေးကြီးတယ်ဒီအကြက်တွေ့သွားနိုင်နေ။ဘာလို့လဲဆိုတော့လူထုကိုစိတ်မခေါ်နဲ့လူထုကဘာဖြစ်သွားပြီလဲဆိုတော့တင်ဖြူးနေမှုပဲ။နော်။လူထုကိုစိတ်မခေါ်နဲ့။ခင်ဗျားတို့တင်းခဲ့တဲ့တိဘက်မဟုတ်ဘူး။တိဘက်မဟုတ်ဘူး။အဲ့သတိထားနော်။တိဘက်မဟုတ်ဘူး။ခင်ဗျားတို့တိဘက်ကိုအလွယ်တကူတင်းလို့ရရင်လာရလိမ့်မယ်။ကျုပ်တို့ဘုံမှာပြီးခင်ဗျားတို့အလွယ်တကူတော့တင်းလို့မရအောင်အဲ့ဒါမှတ်ထား။မြောင်းလိုက်လို့ကျွံသဘောင်းနဲ့ခင်ဗျားတို့ဆက်ဆံလို့ရပါမယ်เนาะကျွံသဘောင်းကိုခင်ဗျားတို့စီယုံပြီးတော့မှအိတ်ကက်ထဲကောက်ထဲလို့ရကောင်းရလိမ့်မယ်ကျုပ်တို့လူလူကိုတော့ခင်ဗျားတို့အနိုင်ကျင့်ဖို့မစဉ်းစားနိုင်လုံးဝမရဘူးခင်ဗျားမပြောနဲ့เนาะမြောင်းလိုက်လို့ကောင်ပြောတော့မရဘူးခြိုက်တဲ့ကောင်လာခဲ့အဲ့တော့ခင်ဗျားတို့ရဲ့သဘောထားပြန်ပြီးတော့မှ
Sunset dinner, no? Sunset dinner. DJ ma, come out of the case, a gapiwama, Arakan is a gapiwama. Meonine is a gapiwama. Rakhine do mu pine in Yama, Rakhine do mu never, come out of the gapiwama. Come out of Bahu, Bama Zagara, Labour Leon, Mabionine, come out of Zagato Bioni, Yamalo, Meonine. No? Romani be. Meonine pine in Yamahoku. Tamayan Yale, my bindu. Teach a lila, no? Or Aragada door. She a Rakhine be never, no? Tawinjani, yes, sadari, no minugoni day. Tidi Awen book, all me, no. Akuso in gay. Sakata Najuga, Naku. Chinin Chimata Najuga, Nasa Shiku. Meowton Naku, tenen out of Ku, Naga, Ku. The Sarsa of Sakani, Nyaye. Arima Tawne, Dawne, Chi, yes, sadari. Don't you eat a query? Yay, pay up on it. They go me. No, a lingo and a nene, they go me. Rakamaru sadari day. อติเดียยาบุลูเลยเนาะอ่อดีนี่แหละพงษาရှင်โกติยุกดาพันธาตะลูลูเปลี่ยนไม่หลุดดาลูลูบ่เปียอมูมูตะรีนนี่จ้าเนี่ยเลยบ่เนาะดาเรียก็เลยไม่หลุดได้ไม่หลุดได้แก่กิษาดิเนาะไม่หลุดได้ไม่หลุดได้แก่กิษาดิตะยုတ်ชีนาชีนาเค้าเจ้าพวกเค้าเรียกหมู่อาระดิเปลี่ยนมีตรงตัดเต็นเนาะตะรีปีนี่ล่ะจรุวะปิดูเดียวนี่เนี่ยตะรีปีนี่ล่ะเค้าเจ้าเตชาตรงตัดเต็นเนาะเปลี่ยนตรงตัดป่ะเค้าเจ้าตะเกยสกาเปียวมาเมียอะไรไม่เ
ပတ်တဲ့အဲ့ဒီမှာရှိနေတဲ့ရှမ်းတိုင်းသားအပါဝင်တခြားလူမျိုးစုပိုင်ဆိုင်ရာကျွန်တော်စကားပြောရမယ်ရခိုင်ပြည်နယ်နဲ့ပတ်သက်ရင်ရခိုင်အားလုံးနဲ့စကားပြောရမယ်ခင်ဗျားတို့ကောင်းထီးခုံစားဟိုအချောင်မရခြင်းနဲ့เนาะခင်ဗျားတို့မြောက်လမ်းကိုကင်နိုင်တနိုင်ငံလုံးငါတို့ရပြီဆိုပြီးတော့ခင်ဗျားအဲ့လိုမျိုးတက်တက်လုံးလုပ်လို့မရဘူးเนาะဘာမှဒီစာတက်သွားပြီဗျာတိုင်းသားဒီစာတက်သွားပြီเนาะ
တွေကမဘာသားတွေကိုအတကုံပြင်းတာပေါ့ဗျာအယိုးစီယိုးထိုးတယ်လို့ဘာလို့စီယိုးမထိုးဘူးလားလို့ဘာလို့ပေါ့ဗျာကျင်းတော့မပူတူကမနေနိုင်ဘူးထအဖြေရှင်းရောအဲဒီနားထောင်ကြည့်အောင် reaction လေးလုပ်နိုင်ငံရေးကစားကွက်တွေအကြောင်းကိုမျှဝေပေးကြပါတယ်။နိုင်ငံရေးသုံးသက်တယ်ဆိုတာကနိုင်ငံရေးလေ့လာတယ်နိုင်ငံရေးသုံးသက်တယ်ဆိုတာမျိုးကမြေပြင်ကဟိုလူကဖုန်းဆက်ပြီးပြောတဲ့သတင်းလေးမစိတ်ပို့ပြီးရေးတဲ့သတင်းလေးတွေကိုဖတ်ပြီးတော့ပြန်ပြီးမျှဝေပေးနေရောနဲ့မလုံးတော့ဘူး။ဆိုတာကအတချက်လက်ရှိမှာဘုန်းကြီးတို့ပြောတာပေါ့။ဒီမှာပြောရုံဝင်လာတော့မယ်။ဟုတ်လား။အဲ့ဒီတော့စိုးရိမ်မှုတွေရှိရင်ကျမယင်ထဲမှာလည်းစိုးရိမ်မှုရှိရဲ။မှန်သောစကားကိုပြောမယ်ကျမယင်ထဲမှာလည်းစိုးရိမ်မှုရှိရဲ။အဲ့လက်ရှိမှာတရုတ်နဲ့မြန်မာနိုင်ငံနဲ့နှစ်နိုင်ငံပူးပေါင်းပြီးတော့လုံခြုံရေးကုမ္ပဏီလုပ်မယ်ဆိုပြီးတော့နာမည်ကတော့လုံခြုံရေးကုမ္ပဏီပဲသို့တော့အဲ့ဒီလုံခြုံရေးကုမ္ပဏီမှာကဟိုတာမန်လုံခြုံရေးအဆောင်တော်မျိုးမဟုတ်ပဲနဲ့အရှိမလို့ရှိရင်လည်းပဲဒီတရုတ်နဲ့နှစ်နိုင်ငံပူးပေါင်းပြီးလုံခြုံရေးယူထားတဲ့ကုမ္ပဏီပုံစံမျိုးတွေရှိတယ်သို့တော့အဲ့ဒါကလက်နက်မကင်ထားဘူးအခုလက်ရှိတရုတ်နဲ့မြန်မာနိုင်ငံတွဲနေမယ်လုံခြုံရေးကုမ္ပဏီကလက်နက်ကင်မှာဖြစ်တဲ့အတွက်တရုတ်လက်နက်ကင်ကအ ਨੇ စုံအင်အားထောင်နဲ့ချီမြန်မာပြည်ထဲကိုရောက်လာတော့မယ်ပုံမှန်လေးဆောင်ရခဝေးမှာကြတော့မြန်မာနိုင်ငံတွင်းမှာမြေသီးနိုင်ငံခြားတပ်ပေါ်မှာအခြေထားခွင့်မပေးဘူးဒါဆိုရင်ဒီပုံမှန်နဲ့ညီစုံနေပြီလားနိုင်ငံခြားတက်တွေမြန်မာပြည်မှာတရုတ်တက်တွေခြေချတာမဟုတ်ပါဘူးလုံခြုံရေးကုမ္ပဏီပါလို့တွယ်ဝရေးခွဲထားတဲ့အတွက်ဝင်ကောက်တွေအနေနဲ့အများကြီးရောက်မလားမြန်မာနိုင်ငံမှာစစ်စခန်းသိုးတိမဟုတ်လက်နက်ကင်တပ်ဖွဲ့တွေရှိတော့မလားဆိုရင်စိုးရိမ်ပူပန်မှုကျွန်မတို့မှာရှိရယ်ဒါဟာနိုင်ငံရေးရဲ့အခြေအနေပါဒီလက်ရှိသိမ်းထားတဲ့ KIA ကိုတရုတ်ကမေရှားတပ်ထုတန့်စင်တဲ့နေလန်းတွေပေးတော့မှလားဆိုပဲစိုးရိမ်မှုရှိတယ်အဲ့ဒီစိုးရိမ်မှုတွေနဲ့အပြန်အလှန်အပေးဆွဲနိုင်ငံရေးအပေးယူတွေကြောင့်ဂျင်းနေနိုင်ငံရေးအခင်းကျင်းပြလာခြင်းဖြစ်တယ်ဒီလိုမျိုးထီလွယ်ချလွယ်တဲ့အနေအထားတွေမှာထီလွယ်ချလေးနဲ့ပြဿနာတွေမှာ KIO ဒါပဲတရုတ်ကဒီမြေချသက်ဆွန်နဲ့နီးလန်းပေးလိုက်မယ်ဆိုရင်ကျွန်တော်တို့ကအစင်းကိုဖိတက်ပေးသလိုဖြစ်သွားလိမ့်မယ်။သဘောကြီးတောင်းတာတက်ပေးသလိုဖြစ်သွားလိမ့်မယ်။ဒါကြောင့်မို့လို့လည်းပဲတရုတ်နဲ့နိုင်ငံရေးရန်ကျွန်တော်တို့ကစားကွက်တွေအပေးယူနေအနေနဲ့လက်ရှိတရုတ်နိုင်ငံရဲ့လုံခြုံရေးကုမ္ပဏီဆိုတာမျိုးတွေမြန်မာပြည်ထဲကိုရောက်လာမယ်အနေအထားဖြစ်လာတယ်။ဒါကြောင့်မို့လို့တရုတ်ကနော် KIO ကိုမြေချသက်ထုနီးလန်းလေးထုတ်တန့်စင်တဲ့နီးလန်းလေးမပေးဖို့အတွက်တရုတ်အကြိုက်ကိုလိုက်ရတာမျိုးတွေရှိတယ်။နော်ဆိုတော့ကျွန်မကလည်းပဲစိုးရိမ်ပါတယ်လက်ရှိနိုင်ငံရေးကစားကွက်တွေမှာအဲဒီပုံမှန်၄၀နှစ်ခါဝေးကိုကြော်လွန်ပြီးတော့တရုတ်ရဲ့လက်နက်ကိုင်တပ်တွေမြန်မာပြည်ကိုရောက်လာတော့မှလားဆိုရယ်လူတို့ရဲ့စိုးရိမ်ပူပန်မှုအပေါ်မှာဒီလိုနိုင်ငံရေးကစားကွက်တွေရှိတယ်ဆိုတာကိုခြုံငုံသုံးသပ်ပြရခြင်းဖြစ်ပါတယ်ဆရာမကြီးဆရာမကြီးအဲဆရာမကြီးနော်သူပြောနေတာဗျာတရုတ်ကိုအခုလိုလက်ခံလိုက်တာမြေရှားတပ်ထုကြောင့်ပေါ့ဟဲ့အောင်မင်းငါရဲ့စီဝါရေးတွေဟဲ့မရောက်နိုင်ငါစီဝါရေးတွေကာဝေဖို့အတွက်မင်းမထိန်နိုင်ဘူးနော်ငါကိုယ်တိုင်ငါတက်ဖွဲ့တွေဝင်မှဖြစ်မယ်ဟာပပအဲ့လိုဝင်လို့မရဘူးကျွန်တော်တို့အခြေခံဥပဒေ42ခါဝေးမှာအဲမြေတိ
เนาะยี่ดีนายงานจ้าตั้มวันนี้ก็ตัดสายวันไม่ใช่อุสุเลยอุเรชีเลยเฮียอ่ะอารมณ์มึงกว่าลงยังอีกคนนี้นี่เนี่ยวันไหมกว่าเนาะไอ้ไอ้ช้านายงานนี่มาเรื่องอารมณ์ท่าร่าไปเนาะอารมณ์วันไหมอารมณ์วันเจเนี่ยอ่าสรุปเช่นเนาะป้าป้าทีโร่ฉันเอาทุกข์เปลี่ยนเราไปตัวเบี้ยเจน่าเบี้ยเนาะโอ้แค่ไอ้กูมีชาติทุกเนี่ยปัตตาบีโรมามีชาติทุกตันเซนเนี่ยนี่เป็นยังไงมาปีบ้านเนี่ยป้าป้าฉันเอาเรื่องมาวันบีโรมาตัดสวยเจนเนาะทีโร่มีกองเซนเนี่ยสวยบ่ฉันเอาอุบลีกูเล็ดลงเนี่ยฉันเอาลงไล่ไหมฉันเอากูอ่านอะไรหน้าเลยฉันเอาเล็ดลงเนี่ยลงท่าละจ้าเลยที่อุบลีอ่ะที่เชียงอุบลีอ่ะฉันเอารู้สวยละไปได้ด้วยรู้ตัวรู้ฉันเอารู้ก็ซาลุยอ่ะลงจงยี่ไหมลงจงยี่ฝอยลงจงยี่กูมีบ่เออมาบูดูคุณอาเปียวอ่ะตามเอ๊ะตัวเสด็จลาชาละหมอบูเนาะเสด็จลาชาละหมอบูลงจงยี่กูมีลงจงยี่กูมีกันลาตามเอ๊ะตั้งแต่เราป่าละตามเอ๊ะตัวเสด็จมาหกไอ้เดียวจะหมอบูเชียงอุ้ยปู่มาเลี้ยงเนี่ยข้าวเนี่ยลงอ่ะมันยิ่งสมบ้าเฮ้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 เนาะมาอุ้ยตัวเปียวเจน่ะก็ไอ้ดูสีเดียวเนาะแต่ลงจงยี่กูมีมาดูอายุซีอูทูละไม่รู้เนาะเอาไปอ่ะไอ้ลุงมาไปเล่าเองที่ไอ้กูที่ยูกะไอ้มีชาติทุกตั้งแต่เนี่ยนี่เป็นยังไงไปไล่ได้ไหมไอ้ลุงนั่งเงี้ยเลี้ยงวัวดีจ้าอารู้ป่ะที่ลุงมีลุงยูกูมีพูดงงไปอ่ะถ้าเมนูน่าเลี้ยงวัวดูเลยแกไอ้ท้าวตัวเปียวเจน่าล่ะเนาะกูรอตัวรู้มาตัวดาวมันยี่ตัวมาเลยเปียวตัวอีเปียวตัวมันดีรอเนาะแล้วน้องกูอะไรบ้างเนี่ยอารู้อยู่ซีอูทูไม่หาเลยอ่ะลีดันเปียวว่ะพี่เปียวตัวพี่เนาะเปียวตัวพี่อาจารย์เปียวละเนาะมาพัฒนาสุราค่ะมิวดายยังสองมิวดายยังที่ใช่มาตะเกียบมิวดายสุดเดือดสุดโลวะโลวะโลวะที่ยี่สาวเปลี่ยนทางการกูอ่ะมิวดายสุดเดือดสุดยังแล้วเช่นเช่นนี้เว้ยถ้ากูบอกว่ากูบอกตัวบอกว่าเนาะมิวดายยังสองสิบโอมาโอซูเว้ยสิบโอที่ก้าวสิบโอมาจะน่าเว้ยแล้วงบเอาดูว่าตัวรู้เลยเอ๊ะตั้งไปหนึ่งสิบกว่าปีมิวดายดูเสียมือเราเฮ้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 โอ้เดี๋ยวมาละงั้นบอกดูว่าตัวอะไรโอ้เดี๋ยวมันรู้เราเนาะบอกเราไปเลยตัวตั้งไปไม่ใช่หนิเฮ้เฮ้เฮ้โอ้เดี๋ยวมาละกูไปเลยมาตัวเราเนาะเออมาบูดูว่าเราจะเราที่เขาการนี้ก็กองท้าวน้ำยาเลยค่ะจ้าตัวเล่มดีไหนเนาะตัวเล่มดีแล้วเอาเลยจู่ตีแต่เราแตะดีกว่ามาตัวพี่ได้บีอาร์เนาะพี่ได้บีอาร์ป้าบ้านนี้วุ้นพาบีอาร์เราปะเฮ้นายงานอีเล็กกว่าเด้เฮ้เฮ้เฮ้อีว่าตัวเป็นตอนนี้ตัวเราเข้าหน้าเนาะว่าเรียนอะไรอยู่มาวะเนาะเข้าใจอ่ะสุดเลยเนาะมาดูว่าดีรู้มาไอ้มาปีนี้มีชาติทุกที่ปีได้ด้วยเช่นเที่ยวกับองค์นี้เกี่ยงก็ภาษาหนึ่งยาอีมีชาติทุกที่ปีนี้ปีได้ภาษาหนึ่งยาอีอย่างเงี้ยไอ้จ่ายเงี้ยปูวิวมาเล่นอะไรตัดสินวิวมามาดูเสร็จแล้วจะอยู่เพียงไหนเงี้ยตัวอะไรวะเนาะอะไรเทน่าวะเนาะอะไรเพียงเราปีได้ได้ประมาณว่าบาร์เร่ล่าสุดบาร์เราหมดตัวเราละอาเดียวกันจุ๊จ๋อสิเพนทาวมีอะไรเฮ้เดียวกันจุ๊จ๋อสิสุเพนทาวอะไรเบ็ดเดียวมาเลยมาเปล่าเนาะเบ็ดเดียวมาเลยมาเปล่าตายนาฬิกาเลยสิติมาอยู่ชาเลยตายนาฬิกาเว้ยนาฬิกาตายนาฬิกาชาเนาะกูจะมองดูกูเดียวกันตุกุไรลันนักการเมืองนาฬิกามาเก็บเป็นไอ้ชีสานฮึเป็นไอ้ชีสานมีเชิดมีตายอยู่เนาะกูจะสิบโอมาลีเดียตัวปลุกบัวมีเยาว์ตัวมันเลยสุดละตัวสิจงเอาเนี่ยมาหูดอกตัวสิจงเอาเนี่ยมาหูดอกตัวตบเอาบัวว่าเยาว์เนาะจงเอากะเอากูเส้นว่าตบเอาบัวเยาว์ดอกไปตบเอาเลยแต่ยุ่ยตบเอาบัวเยาว์ดอกฮัลโหลน้องสุรุษินปอมาลีเนาะมีดูก่อนนี่เฟซบุ๊กมาโต้เนี่ยน้องวิชาสี่เลยวิชาโต้ยูจูดีกว่ามีดูจีมันเนี่ยเนาะว่ามาบูดูรู้สนายวาสูรู้อะไรว่าสโฟนี่รู้เนาะกูจะคุยเนี่ยยูจูคู่เพื่อนอะไรไม่รู้ยูจูเรื่องเต่าโตไม่รู้เนาะยูกูละว่าละใช่เนาะรับยองโตฮะล่ะติดตาเรื่องอะไรมาโตเนี่ยติดตาเราไม่รู้อุศรติมติอ๋อเนาะติดตาโตไม่รู้เลยเนาะพาเลยเว็บบูระเอออะไรโตเนาะกูเกี่ยสายตาพาเลยไปดูรู้พาเลยเอออะไรโตอะไรโตมาเนาะเนาะไม่รู้ตบเอาเลยฮะล่ะเราเดียวตะเคียนเลยไอ้นั่นเนี่ยดีเอามามินุพายีนี่เลยมินุพารีเล่านี่เลยสุดาเมื่อเช้าเช้าตีไหนเนาะเช้าเช้าตีไหนเนี่ยเช่นนี้ว่าว่าเราคือตู้ทองตัวมาดีสิเนาะไอ้เนี่ยอูรู
ပါလို့ဗျာเนาะအဲ့မင်းတို့ဟန်ချင်းကတော့ရေတန်းပြဖို့เนาะဒဇင်းကလည်းအရင်လိုသူ့ရဲ့အလုပ်အဟောင်းပါလဲထမင်းကြော်လာပါလာရောင်းလာအေးဒါမှမဟုတ်ထီရောင်းလာတာတစ်ခုခုပေါ့เนาะအဲ့လို့သွားပြန်လို့မပုတုလျက်တီလာရှင်ဝဲအဲဂျွန်စိုးကတော့ဆက်ပြီးတော့မှတရုတ်ကိုတခင်ကြီးခေါ်ပြီးဆက်တော်ပေါ့ကွာဟိုကောင်ဂျွန်မျိုးမင်းကတော့သူကတရုတ်ကိုကောင်းကောင်းဖဲ့ထားဆိုမင်းလည်းအစားဖြောက်ပြီးလက်တော့เนาะ AR တိုင်းထဲမှာနေတော့အဲ့တော့စစ်တပ်ထောက်ခံလူတွေကတော့ပြောင်းပြီးတော့မှအဲတရောပုတ်လေးကိုပြောင်းအောင်ရက်ပြီးเนาะပြောင်းအောင်ရက်ပြီးကြเนาะအေးမင်းတို့အဲ့ဒါကြီးလောက်ကြဟာလာငါတို့ကရှင်းတယ်ငါတို့ကတော့ဂျွန်အောင်တဘောမပြောနဲ့ကွာစစ်ဂျွန်တော့ငါတို့ကမခံနိုင်ဘူးเนาะအဲ့တော့ငါတို့ဘွားတွေတကောင်ထက်ညံ့မနေဘူးเนาะစက်တိုင်ပါပဲเนาะစက်တိုင်ပါပဲမြန်မာပြည်ကတိဘက်မဟုတ်ဘူးเนาะဒီနေရာကနေကြိုးကိုထပ်ပြောမြန်မာပြည်ကတိဘက်မဟုတ်ဘူးအဲ့တော့တော်လန်ပြည်သူတွေလည်းလေ့လာကြပါတိဘက်ဒီတရုတ်လက်အောက်ကိုဘယ်လိုရောက်သွားလဲဆိုတာတေချာလေ့လာကြပါကျွန်တော်တို့တစားတစားနဲ့ရောက်ခံလို့မရဘူးเนาะအဲ့လိုမရောက်ဖို့အတွက်ကိုကျွန်တော်တို့ကတရုတ်ကိုသွားပြီးတော့ဒိုင်းရိုက်သွားပြီးတော့ကျွန်တော်တို့ကစော်လို့မရဘူးအဲ့တော့တရုတ်ကိုလာပါခေါ်နေတဲ့တစ္ဆပေါ့လောက်ကောင်ဒီဘအားကိုပစိန်ရိုးအဲ့ဒီကောင်အရင်ရှင်းရမယ်နော်အဲ့ဒီကောင်အရင်ရှင်းရမယ်အဲ့ဒီကောင်ရှင်းပြီးမှကျွန်တော်တို့ကတရုတ်ကိုမောင်းထုတ်လို့ရမယ်နော်အဲ့ဒီကောင်ကလာပါခေါ်နေတာနော်အဲ့တော့အခုတကယ်ပြောရရင်ကျွန်တော်တို့မြန်မာပြည်ကတရုတ်အတွက်တိဘက်ထက်ပိုပြီးတော့မှအစပေါင်းများစွာတန်ဖိုးရှိတယ်တရုတ်အတွက်တရုတ်အရန်လိုချင်နေတဲ့နေရာကျွန်တော်တို့မြန်မာပြည်ကပြည်ဝင်နိုင်ငံရေးရောတရားစာတာရောနောက်တစ်ခုကသူ့ရဲ့ဖွံ့ဖြိုးမှုအနိုင်ကျဆုံးပြည်နယ်ဖြစ်တဲ့ယူနန်ပြည်နယ်အတွက်ကျွန်တော်တို့နိုင်ငံဟာထောက်ခံပေးထားရတာအဲ့ဒီအတွက်တရုတ်ကအရန်ရေးကြည့်ပါတယ်နော်သူ့အတွက်ကျွန်တော်တို့နိုင်ငံအရန်ရေးကြည့်ပါတယ်ဒါကြောင့်ကျွန်တော်တို့တရုတ်ကိုအဖေခေါ်နေတဲ့တရုတ်ကိုလာပါဆိုပြီးတော့မှနော်အဖေခေါ်နေတဲ့ကျွန်းနော်တစ္ဆပေါ့နိုင်ငံရဲ့တစ္ဆပေါ့အဲ့ဒီကောင်ကျွန်တော်တို့တောင်းခံပြီးပါတာတရုတ်ကိုမောင်းထုတ်လို့ရမယ်ဆိုတာပြောချင်တယ်ဒါကြောင့်ကျွန်တော်တို့ဆက်ပြီးတော့မှအခုကနှစ်ဆကြိုးစားရတော့မယ်နော်နှစ်ဆကြိုးစားရတော့မယ်နိုင်ငံကြီးတွေကရှုပ်ထွေးလာနော်ဒီဘနိုင်ငံတွေကဒါပေါ်ပေါ်တင်တင်ဝင်ဆွတ်ဖက်လာနော်အဲ့ဒါကြောင့်ကျွန်တော်တို့နှစ်ဆကြိုးစားရတော့မယ်ဘာဖြစ်ဒီဒေါ်လာကြီးဟာအောင်းပါပါအောင်းကိုအောင်းပါခင်ဗျအောင်းပါအဖြစ်လို့တည်လားတစ္ဆာတရားကြောင့်နော်အောင်းကိုအောင်းဟုတ်ကဲ့ပါကျွန်တော်တင်ဆက်မှာဒီနေ့ဒီလောက်ပါပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်